အားလုံးမင်္ဂလာပါဒီနေ့ကတော့ MTK ရဲ့ Helio G85 တက်ဆင်ပြီးဝင်ရောက်လာတဲ့ ViVO Y22 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်ViVO Y series အသစ် Y22 မှာတော့ MediaTek Helio G85 ကိုအသုံးပြုပေးထားပြီးတော့ရခင်ထွက်ခဲ့တဲ့ Y series တွေထက် performance ပိုကောင်းတဲ့ SoC ပါဝင်လာတယ်လို့ပြောလို့ရပါတယ်။ Screen size အနေနဲ့ကတော့ 6.55 inch IPS LCD ကိုအသုံးပြုပေးထားပြီး HD+ resolution ကိုပဲကြီးကျူးခံစားရမှာဖြစ်ပါတယ်။ ကင်မရာအနေနဲ့ကတော့ dual camera setup ဖြစ်သွားပြီးတော့ 50 megapixel main camera 2 megapixel macro camera နဲ့ selfie camera အနေနဲ့8 megapixel ပါဝင်ပါတယ်။ battery အနေနဲ့ 9000 mAh 18W fast charging ပါဝင်ပြီးတော့Y22 လေးရဲ့ design အသားနာဟာလေသူ့ရဲ့နောင်တော်တွေအတိုင်း back cover အသားနာဟာချစ်ချစ်လစ်လစ်လှလှပပ design ဆိုင်တက်ချလေးတွေဆွဲပေးထားတာဖြစ်တဲ့အတွက်အကြိုက်တွေ့မှာဖြစ်ပြီးတော့အထူအနေနဲ့လည်းဒါ 8.39mm ပဲရှိတယ်ဖုန်းရဲ့ security ဘိုင်းအတွက်ကတော့ side mount fingerprint ပါဝင်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကတော့သူ့ရဲ့ site မှာကြီးညာထားတဲ့အတိုင်းဒါ IP54 ပါဝင်တယ်ပေါ့ဗျာရေမုံရေမွားတွေနောက်ဖုံတွေအမုံတွေတုံးတယုံဝင်အောင်အကျန်းခံအောင် body ကိုတိဆောက်ပေးတယ်ဆိုပြီးတော့ပြောထားပါတယ်အဲ့တော့အပြင်မှာရောဘလောက်အနေထားလှတော့ကျွန်တော်တို့အတူတူ unbox လုပ်ပြီးတော့ကြည့်ရအောင်ပါ ViVO Y22 ပါ RAM 418GB version နဲ့လာပါတယ် ViVO ရဲ့ထုံးစံတိုင်းကတော့ design ပိုင်းမြင်တဲ့အတိုင်းပါပဲတော်တော်လှတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ်ကဲပြီးမှအသေးသေးကြည့်ပါမယ်ထင်မှာပါတော့ကျွန်တော်ထပ်ကြည့်လိုက်ပါဦးမယ် Silicon 81 charging ကောင် Type C 2ပါမယ် 3 cat slot ဖြစ်ပြီးတော့ single 2 cat memory 1TB ထိထည့်သွင်းသုံးနိုင်ပါတယ် ViVO Y22 လေးရဲ့ back cover design အသားနာပါ plastic frame plastic back ကိုလုပ်ထားပြီးမြဲ ViVO ရဲ့ထုံးစံတိုင်းနောက်က touch design အသားနာဟာသူများနဲ့မတူအောင်လှလှပပလုပ်ပေးထားတာတော့သဘောကျစရာကောင်းတယ်ကင်မရာအနေနဲ့က50 megapixel main camera 2 megapixel macro camera နဲ့ selfie camera ကတော့8 megapixel selfie camera ပါဝင်ပါတယ် screen size က 6.55 inch ဖြစ်ပြီးတော့ IPS LCD HD+ resolution ကိုပဲကျွန်တော်ကြည့်ရမှာဖြစ်ပါတယ်အပေါ်ဘက်မှာတော့ကျွန်တော်တို့ single slot လေးထည့်သွင်းပေးထားပြီးအထူအနေနဲ့ 8.39mm ရှိပြီးကင်မရာဘက်ကမထွက်သလောက်နီးပါပဲเนาะမဆိုးသလောက်လေးပဲထွက်တယ်။နောက်ဘေးဘက်ချက်မှာတော့ volume up down power button မှာပဲ side mount fingerprint ထည့်ပေးထားတာဖြစ်ပါတယ်။အောက်ဘက်ချက်မှာတော့ကျွန်တော် speaker တစ်လုံး type C port mic 3.5mm audio jack ပါဝင်မှာဖြစ်ပါတယ်။ဒီဘက်ချက်ကတော့လုံးဝကျွန်တော်ပြောင်းအတိုင်းပြုလုပ်ပေးထားတာဖြစ်ပါတယ်။ Y22 ရဲ့ထူးခြားချက်အနေနဲ့ကတော့ကျွန်တော်လုံးဝကျွန်တော် flat body ပေါ့နော်။နောက်က flat cover ရှေ့ကလည်း flat cover 4000ဆန်ဆန်ကြိုက်တဲ့ယောက်ျားလေးတွေအကြိုက်ဖြစ်မယ်။ design အသားနာကတော့တကယ်တက်ရဲ့နဲ့တော်တော်လှတယ်။နောက်သူရဲ့ website မှာဖော်ပြထားတာ IP54 ပေါ့ကျွန်တော်တို့တယုံ supply ပူတွေနောက်အမုံတွေအမွားတွေမဝင်နိုင်အောင် body ကိုတိဆောက်ပေးထားပါတယ်။ဆက်ရက်ဆန်းဆောင်ရေးပိုင်းအတွက်ကတော့ MTK G85 ကိုအသုံးပြုပေးထားပါတယ်။ရှေ့ဘက် channel display မှာမတိုးတက်လာတဲ့ချက်ပြောရင်ချင်းတွေ bezel တွေကတော့ထူမြဲထူစင်းနဲ့ water drop လို့ခေါ်တဲ့ notch ပါလာတာဖြစ်ပါတယ်။ ViVO Y22 လေးကိုဒါမြင်တွေ့ရမယ့်အနေထားပါ။ Peak brightness အနေနဲ့ဒါ930နစ်အထိရတယ်ဗျာ။ brightness ကတော့ကျွန်တော်တော်တော်လင်းနေဆိုတော့เนาะအဆုံးထိတင်လိုက်တဲ့အချိန်မှာတော်တော်လင်းနေဆိုတဲ့ခံစားချက်ကိုတော့ရတယ်သူ LCD ကနောက်PPI ကတော့217ကျော်ပဲရှိရဆိုတော့အရင်ရုပ်ထွက်ကတော့တီချာကတ်ကြည့်မယ်ဟိတ်ဆိုရင်တော့ညံ့ညောရှိရဲ့အနေထားမှာတော့မရှိဘူး Phantom OS တွေ RAM က extension 4GB ထည့်ရတော့ပါတဲ့ 4GB ဆိုတော့ RAM 8GB အနေနဲ့သုံးရမယ် Android version ကလည်းတွဲအနေနဲ့သုံးရမယ် storage ကတော့ 128GB နဲ့လာတယ် SoC က MediaTek Helio G85 ကိုအသုံးပြုပေးထားတာဖြစ်ပါတယ်ကျွန်တော်ဘာ refresh rate ညာ refresh rate ကတော့မပါဘူးပါတဲ့ကင်မရာလေးနည်းနည်းဆန်းကြည့်မယ်ကင်မရာလေးရိုက်ကြည့်တဲ့အနေထားမှာရလာတဲ့ color progression အနေနဲ့ကတော့ဒါ saturate ဖြစ်တဲ့ color လေးတွေကိုရတယ်ပေါ့နော်ကျွန်တော်အဲ့ဒါတော့မဆိုးဘူးနောက်ပါတဲ့ feature တွေကြည့်အောင်မိုးမှာတော့ကျွန်တော်50 megapixel main camera ပါမယ် panorama mode ပါမယ်နောက် live photo ပါမယ် slow motion ပါမယ် time lapse ပါမယ် pro move ပါမယ် document move ပါမယ်ပေါ့ကျွန်တော် video အနေနဲ့ကတော့ full HD 13fps ထိအမြင့်ဆုံးပဲရိုက်လို့ရပါမယ် photo နောက် portraitဒီ ViVO portrait တွေကတော့ကျွန်တော်တို့အမြဲတမ်းပြောပါတယ်เนาะ ViVO ဖုန်းတွေကိုကြိုက်နေသက်စေတဲ့အကြောင်းရင်းထဲမှာအဲ့ဒီ style effect တွေနဲ့တခါတည်းထည့်ရိုက်လို့ရကျွန်တော်တို့မျက်နှာမတစ်ဖဲနဲ့ရိုက်ရင်တော့ချောတယ်ဆိုတာတကယ်เนาะဒီကောင်လေးကတခါတည်းပါတဲ့ sensor ဆိုတာထက်ပါတဲ့ sensor နဲ့ပဲသူ့ image processing ဘိုင်းမှာလှအောင်ပုံတွေကိုထွက်ပေးလိုက်တာအဲ့ဒါကြောင့် ViVO ဖုန်းတွေကိုကြိုက်ကြတာပါเนาะအဲ့တော့ဒီ Y22 ရဲ့ portrait မှုမှာလည်းကျွန်တော်တို့ဒီ style တွေအများကြီးပါတယ်စိတ်ကြိုက်ပြင်ရင်လည်းပြင်လို့ရတယ် aperture တွေလည်းကျွန်တော်စိတ်ကြိုက်စော့ကစားပြီးတော့ဒါကျွန်တော်ထားလို့ရတယ်ပေါ့နော်ဒါကျွန်တော်တို့ပုံမှန်ရိုက်တဲ့ပုံပေါ့နော်ပုံမှန်အနေထားမှာရိုက်တဲ့ပုံပေါ့
သူ့ selfie တို့ portrait တို့မှာကျွန်တော်တို့ကသူ့ရဲ့ filter တွေ style တွေထည့်လိုက်ဒီလိုအနေထားပေါ့နော်ပုံတွေမှာလူပုံတွေမှာလှအောင်ပေါ့နော်မျက်နှာကိုတစ်ခါတည်းပြင်ပေးလိုက်တာဒါဒီလိုတွေပြင်ပေးပလိုက်တာပေါ့နော်အဲ့တော့အားကြောင့်ကျွန်တော်ပြောတာပေါ့ဒီ ViVO တွေကသူ့ဖောက်သူဘယ်လောက် sensor သူ့မှာဘာ sensor ပါ image processing ဘိုင်းကဒီလိုကြီး selfie ပဲဖြစ်ဖြစ် selfie portrait ပဲဖြစ်ဖြစ် main camera portrait မှာပဲဖြစ်ဖြစ်အဲ့လိုလှအောင်ရိုက်လို့ရတဲ့အတွက်သဘောကျကြတာပေါ့နော်အဲ့တော့တော်တော်များများ ViVO ကိုင်တာလဲဒါကြောင့်နေပါလိမ့်မယ်ဖုန်းရဲ့ security ဘိုင်းအတွက် sign out fingerprint ပါဝင်ပါတယ်ပါဝင်တဲ့ fingerprint လေးရလဲတွတ်တွတ်လက်လက်လှုပ်လှုပ်တာတွေ့ရမှာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်တို့ရုပ်ထွက်အတန်လေးနည်းနည်းစမ်းကြည့်အောင်ဒါတော့ ViVO Y22 လေးရဲ့ရုပ်ထွက်အတန်နာပါအပြင်မှာကြည့်ရတော့ကျွန်တော် color contrast တွေထွက်တာမစိုးဘူးဒါပေမဲ့ viewing angle နည်းတယ်ပေါ့နော်ဒီလိုနေထားဆိုရင် viewing angle ရတာနည်းတယ်ဒီ LCD တစ်ခုအနေနဲ့အရင်ဖိုးဖွေးဖြစ်တဲ့အရောင်တွေ color တွေဘက်ကတော့မသွားဘူးကြည့်လို့တော့အဆင်ပြေတယ်ဒါပေမဲ့အခုကျွန်တော်ကင်မရာနဲ့ပြန်ဖမ်းနေတဲ့အချိန်မှာတော့1ဖြစ်တဲ့ color ပဲဖြစ်သွားတာပေါ့နော်ဝါရောင်တန်းနေပေါ့ဒီမှာတော့ကျွန်တော်ကြည့်ရတာတော်တော်အဆင်ပြေပါတယ်တစ်ချက်ရှိတာကသူက HD resolution ဖြစ်တာနဲ့အညီနည်းနည်းရုပ်ထွက်လေးခွာချင်တာလွဲပြီးတော့ပြတဲ့ color အနီအစိမ်းအဝါအပြာတွေပေါ်မှာကောင်းကောင်းကျွန်တော်တို့ production လုပ်ပြီးတော့ပြနိုင်တယ်တွေ့ရပါတယ်ကျွန်တော်တို့အခုမြင်တွေ့ခဲ့ရတော့ ViVO Y22 လေးရဲ့ရုပ်ထွက်အနေထားပေါ့ HD+ resolution ဖြစ်တာရဲ့ IPS LCD ဖြစ်တာရဲ့လွဲပြီးတော့ထွက်တဲ့ကြည့်ရတဲ့ color အနေထားကတော့ကောင်းပါတယ်ဒီကျွန်တော်တို့အရင် LCD တစ်ခုအနေနဲ့အယောင်တွေကိုဖွယ်ဖွယ်ကြီးအနေထားမှာတော့မရှိဘူးအတန်တော့ကျွန်တော် mono speaker တစ်လုံးပဲပါတယ်ပေါ့နော်ဒါသူ့ရဲ့အတန်ပေါ့နော်ကဲဒါကတော့ကျွန်တော်တို့ Y22 ရဲ့အတန်တွဲလေးပါပုံမှန်ပဲပေါ့နော်ကြားနေကြ Y22 လေးမှာတွေ့နေကြအတန်တွဲလို့ပဲပြောလို့ရမှာပါအရင်ကြီးကျွန်တော်တို့ဈေးကြီးလာလို့ဆိုပြီးတော့ပါလာတဲ့ speaker ကလမ်းပြန်နေအောင်ကောင်းတဲ့ထင်မှာတော့မပါဘူးပုံမှန်ပါပဲ Y series မှာတွေ့နေကြ speaker ပြပါပဲအဓိကဒီ Y22 လေးမှာအမိုက်ဆုံးအချက်ဖြစ်တာကတော့ဒီ design color အတန်တာပေါ့နောက်ဘက်ကပါကကျွန်တော်လက်ရလေးမထင်ဘူးဗျလက်ရမထင်အောင်လဲသူက matte finish ပုံစံမျိုးနဲ့လုပ်ပေးတာလားအရင်လှပါတယ် design အတန်းနာအဲ့တော့ကျွန်တော်တို့ဒီနေ့ဒီ Y22 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်ကျွန်တော်တို့လောလောဆယ်ဝင်နေကြ Y series တွေထဲမှာတော့ပါလာတဲ့ SoC မဆိုးဘူးပေါ့ဗျာ MediaTek G85 ပါလာတာဟာ game ဆော့မဲ့သူတွေအတွက်နည်းနည်းလေးပိုတက်တက်လက်လက်ဆော့လို့ရနိုင်တဲ့ SoC တစ်လုံးဖြစ်တယ် daily usage အနေနဲ့တော့ okay တယ်ပါတဲ့သူ့ရဲ့ Y series ထဲမှာလုံးဝထပ်ပြီးတော့ design လာတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ကင်မရာတွေကတော့ ViVO ရဲ့ထုံးစံအတိုင်းဒါကျွန်တော်တို့ ViVO fan တွေလည်းသိပါတယ် ViVO ဘာလို့ကြိုက်တာလဲဆိုတော့သူ့ဘာသူ megapixel 12ပဲပါ13ပဲပါတဲ့ sensor နဲ့ရိုက်ပြီးရင်သူ့ရဲ့ processing လုပ်ပြီးထွက်လာတဲ့ပုံရိပ်တွေဟာမျက်နှာမသိပဲရိုက်ရင်တော့လှတဲ့ပုံရိပ်တွေရတာသိကြတယ် Y series အနေနဲ့ 9000 mAh 81 fast charging ပါလာတာကလည်းကောင်းတယ်ပေါ့နော်။နေ့ချုပ်နေနေတော့ဗျာ ViVO fan အနေနဲ့ဒီ G35 တို့ P35 တို့ပါတဲ့ Y series ကိုဝယ်မယ်စားဒီ G85 တက်ထားတဲ့ Y22 ကတော့အဲ့ဒီကောင်တွေထက်ပိုပြီး performance လည်းပိုကောင်းနိုင်သလို
ပုံရင်းဤသူတွေကတော့ ViVO ရဲ့ထုံးစံတိုင်းလှလှပပဓာတ်ပုံတွေရိုက်နိုင်ပါအောင်မယ်လို့ပြောရင်းနဲ့ကျွန်တော်တို့ Y22 unboxing video လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဖိုင်ဖိုင်ပါခင်ဗျာ